တငယ်ချင်းများအားလုံးမင်္ဂလာပါ Food Bikiki Channel မှာတငယ်ချင်းများအားလုံးကိုပြန်လည်ကြိုဆိုပါတယ်ကျွန်တော်ဒီတစ်ခါမှာတော့အရန်စားလို့ကောင်းတဲ့ချက်တာငပိချက်လေးချက်ပြသွားမှာဖြစ်ပါတယ်เนาะဒီထဲမှာကျွန်တော်ချက်သားတွေကြတော့ဒီချက်အပြော့တာကျွန်တော်တုံးထားပါတယ်เนาะသူ့ကိုအတုံးတေးလေးကျွန်တော်တုံးထားပါမယ်ဒါတော့အနေတော်လေးပါเนาะပြီးရင်သူ့ထဲမှာကျွန်တော်တို့အဲစားချုံဖို့ကျွန်တော်တို့ထည့်ပါမယ်เนาะတကယ်လို့ကိုယ်ကချုံဖို့မစားရင်ချက်တာမဟုတ်ပြီပြီတုံးပေးပါเนาะစားတော့ကျွန်တော်ဒီမှာနှစွန်းထည့်ပြီးတော့ချုံမောကတော့ဒီမှာကျွန်တော်တစွန်းထည့်ပါတယ်เนาะပြီးရင်တော့ကျွန်တော်တို့ဆနွင်းလေးထည့်ပါမယ်เนาะဆနွင်းထည့်ပြီးဆိုရင်တော့အားလုံးရောသမားမွေပေးလိုက်ပါเนาะပြီးရင်တော့နာယူဝက်လောက်ကျွန်တော်တို့နှက်ထားပေးပါเนาะအဲ့ဒါမှဒီရဲ့အသားထဲမှာစိတ်ဝင်သွားမှာဖြစ်ပါတယ်เนาะအရသာတွေကပြီးရင်တော့ကျွန်တော်တို့ငရုတ်တီထောင်းပါမယ်เนาะငရုတ်တီအစိမ့်ပါเนาะငရုတ်တီအမဲ့တွေပါเนาะပြီးရင်တော့ကြက်တုံညီဖြူကျွန်တော်တို့ထောင်းပါမယ်ကိုကတကယ်လို့ဒီနေရာမှာဂျင်းထည့်မယ်ဆိုလို့ရှိရင်လည်းထည့်လို့ရပါတော့เนาะပြီးရင်ငရုတ်တိအယောင်တိမုတ်ထည့်ပြီးတော့အားလုံးညက်အောင်ကျွန်တော်တို့ရောပြီးတော့ထောင်းပေးရမှာဖြစ်ပါတယ်ဒီလိုမျိုးနေငယ်ညက်လာပြီးဆိုရင်တော့ရပါပြီเนาะပြီးရင်ကျွန်တော်တို့စပြီးတော့ချက်ပါမယ်เนาะစီထည့်ပါမယ်စီရတော့အနေတော်လောက်ထည့်ပါเนาะအရန်ကြီးအများကြီးလည်းမကောင်းပါဘူးเนาะပြီးရင်တော့ဆနွေမုတ်ထည့်ပါမယ်ဒါကတော့စီလေးတွေကြက်လာပြီဆိုတဲ့အချိန်ကျမှဆနွေမုတ်ထည့်ပါတော့ပြီးရင်အစောကထောင်းထားတဲ့ဒီငရုတ်တီကြက်သွန်တွေကိုထည့်ပါမယ်ငရုတ်တီကြက်သွန်တွေကြတော့ဒီနေရာမှာစီဝအောင်ကျွန်တော်တို့တက်ပေးပါတော့အချိန်ခက်ချက်ကြလေးတက်ပေးပါတော့နည်းနည်းတော့မှုံပါတယ်တော့အဲ့ဒါမှဒီရဲ့ဟင်းရဲ့အရသာလေးကအရန်စားလို့ကောင်းမှာဖြစ်ပါတယ်အဲဒီလိုမျိုးအနေငယ်ပေါ့နော်အချိန်ခက်ချက်ကြလေးကျွန်တော်တို့ကြော်ထားပြီးကြော်ထားပြီးဆိုလို့ရှိရင်တော့ခရမ်းကျင်သီးထည့်ပါမယ်ကျွန်တော်ကဒီနေရာမှာခရမ်းကျင်သီးထည့်ပြီးလာတဲ့တခါလေဒီငပိကြီးကျွန်တော်ထည့်ပါတယ်เนาะငပိရတော့စင်စံငပိဖြစ်ပါတယ်စင်စံငပိကိုကျွန်တော်ရည်လေးနဲ့ဖြော်ပြီးတော့တခါလေထည့်လိုက်ပါတယ်เนาะပြန်တော့ကျွန်တော်ဒီနေရာမှာအရင်လုံးဝမထည့်တာပါဘူးเนาะဒီခရမ်းကျင်တီးကထွက်တဲ့အရင်နဲ့ပဲသူ့ကိုကျွန်တော်ကြည့်အောင်ကျွန်တော်ခြိလိုက်ပါတယ်เนาะအဲ့ဒါမှာအနစ်ခမျက်များလေးရမှာဖြစ်ပါတယ်တကယ်လို့ကိုကဒီနေရာမှာငပိစင်စာခမျက်များလေးစားခြင်းလေဆိုရင်တော့ကိုယ်သဘောပါเนาะဒီလိုမျိုးခရမ်းကျင်တီးလေးကြည်ညက်လာပြီးဆိုတဲ့အချိန်ကျမှအစောကကျွန်တော်တို့နာယူဝက်ကြော်ကြော်တနာရီလောက်နှက်ထားတဲ့ဒီစက်သားတွေကိုထည့်ပေးရမှာဖြစ်ပါတယ်ကြက်သားတွေကိုထည့်ပေးပြီးတာနဲ့တခါတည်းကျွန်တော်တို့ရည်လုံးဝတမ်းမထည့်ပါနဲ့เนาะအဲ့ဒါဆိုလို့ရှိလို့ရှိရင်တော့ဒီကြက်ကကြိတ်ဒီကြက်ပြုတ်တို့ဖြစ်နေပါတယ်เนาะအဲ့ဒါကြောင့်ကျွန်တော်ကဒီနေရာမှာဒီခရမ်းကြီးတရားထွက်တဲ့အရင်နဲ့ပဲသူ့ကိုကျွန်တော်ချက်လိုက်ပါတယ်အဲနောက်မှမှရည်နည်းနည်းလေးလို့မှကျွန်တော်ရည်လေးနည်းနည်းထပ်ပြီးတော့လိုက်လိုက်ပါတယ်เนาะဒီခရမ်းကြီးတရားထွက်တဲ့ရည်နဲ့ပဲသူ့ကိုကျွန်တော်လုံလိုက်ပါတယ်เนาะနောက်ဆုံးမှမှရည်လေးအနည်းငယ်လိုလာတယ်ကျွန်တော်ဒီနေရာမှာဇွန်းလေးနဲ့နှစ်ဇွန်းသုံးဇွန်းလောက်ကျွန်တော်ချက်လိုက်ပါတယ်ပြီးရင်တော့ရည်ကခန့်လေးချက်ပေးပါเนาะနောက်ဆုံးမှမှကျွန်တော်တို့ရှားနဲ့နဲ့ကျွန်တော်တို့ထည့်ပြီးတော့အုပ်လိုက်ပါမယ်ရှားနဲ့နဲ့ထည့်သုံးလို့ရတယ်လို့နန်းနန်းပဲလဲသုံးလို့ရပါတယ်เนาะဒါကတော့ကိုယ်စိတ်ကြိုက်ပါเนาะကျွန်တော်ကဒီနေရာမှာရှားနဲ့နဲ့သုံးလိုက်ပါတယ်အရင်မွေးပါတယ်เนาะပြီးရင်တော့သူ့ကိုကျွန်တော်တို့ထမင်းအဖြူလေးနဲ့စားမယ်ဆိုလို့ရှိရင်တော့အရင်စားလို့ကောင်းတဲ့စက်တန်ငပိချက်လေးရပါပြီเนาะလိုက်ပြီးတော့ချက်စားကြည့်ချင်းเนาะကျွန်တော်တို့နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်เนาะအားလုံးကိုကျေးဇူးတင်ပါတယ်